မင်္ဂလာပါဒီနေ့ညမြန်မာလုံဆိုင်ရာအသင်းတော်ပေါင်းစုံစုတောင်းရေးရာကော်မတီကနေပြီးတော့မှဦးဆောင်ကျင်းပတဲ့ရဟုတ်ပြုကိုကိုွယ်ချင်းကိုအစာပြုကြရအောင်ရှေးဥစွာပနာမကြမ်းချက်တစ်ပိုက်ကိုဖတ်ပါမယ်ယောဘဝတ္ထုခန်းကြီး9အငယ်10မှ9ငါမူကားဘုရားသခင်ကိုမျှော်လင့်မီကိုအမှုကိုဘုရားသခင်၌အပ်မီဘုရားသခင်သည်ကြည်သောအမှုစိတ်ရမကုန်နိုင်သောအမှုရေအတွက်၍မဆုံးအံ့ဩပွေသောအမှုတို့ကိုပြုတော်မူ၏အဖွင့်ဆုတောင်းကြပါစို့။တန်ရှင်တန်ရှင်တန်ရှင်မြတ်မြတ်ဆုံးလင်တော်မူသောဖာမြတ်စွာဘုရားကိုရရှင်ဘုရားသည်ကောင်းမြတ်ဆုံးလင်တော်မူသောဘုရားဖြစ်ပါတဲ့အဖယခုလည်းကိုရရှင်ဘုရားပြင်ဆင်ပေးသောကြောင့်သာသမီတို့ဒီညဒီချိန်ခါမှာရှိတဲ့နေရာ၌ကိုရရှင်ဘုရားအားအတူတကွကိုးကွယ်ဝတ်ပြုခွင့်ရရှိစေသောကြောင့်ကျေးဇူးတော်အပေါင်းကိုချီးမွမ်းပါတဲ့အဖဒီညသာသမီတို့ပြုလုပ်သောဝတ်ပြုကိုးကွယ်ခြင်းသည်သာသမီတို့ရဲ့အစီအစဉ်မဖြစ်စေဘဲဘုရားသခင်ရဲ့အစီအစဉ်တိုင်းဖြစ်စေတော်မူပါကုန်းတော်ချီးမွမ်းသံများအပြင်နဲ့ဘုရားစကားပြောတော်မူပါဆုတောင်းတဲ့ခုစီတိုင်းလေဘုရားသခင်နာယောင်ပြီးအပြည့်ပေးနေမှာဖြစ်၍ကျေးဇူးတင်နေနှုတ်ကပတ်တော်မြတ်ကိုလည်းဘုရားသခင်ရဲ့ဝိညာဉ်တော်ဖွင့်ပြသောကြောင့်ကြားနာရသောသူအယောက်စီတိုင်းဝိညာဉ်ခွန်အားရရှိဖို့ရန်မဆာတော်မူပါဦးဆောင်သောမြန်မာ Prayer Committee အဖွဲ့ဝင်တွေအားလုံးနဲ့ရှေ့တန်းနောက်တန်းကုညီသမျှသောပံ့ပိုးသမျှသောသူအယောက်တိုင်းကိုလည်းဘုရားသခင်ကောင်းချီးပေးသနာတော်မူပါအနေနဲ့အရရကနေပြီးတော့မှပါဝင်တဲ့အခါမှာနောက်ဆက်တတ်တဲ့အတားစီမံတမျဘုရားသခင်ကိုယ်တိုင်ကပဲဖယ်ရှားပေးပါမိအကြောင်းနဲ့ဒီနေ့နာဝိငင်းနဲ့၎င်းတစ္ဆာနဲ့၎င်းဘုရားသခင်အားကိုးကွယ်တဲ့အခါမှာနည်းနည်းသောဝတ်ပြုခြင်းရဲ့အကျိုးကိုတည်တည်ခံစားရပါမိအကြောင်းဆုတောင်းတဲ့အခါမှာအသက်ရှင်တော်မူသောကယ်တင်ရှင်သခင်ယေရှုခရစ်တော်ဘုရား၏မြတ်သောနာမကိုမိပြုလျက်အလွန်ရိုသေစွာဖြင့်ညဝတ်ပြုကိုးကွယ်ခြင်းကိုဆုတောင်းခြင်းအပြင်ဇကာအနန္တရဲ့အစပြုပါသည်ဖဖရားအာမင်ဆလေးချီးမွမ်းခြင်းအပြင်အသက်ရှင်တော်မူသောဘုရားသခင်ကိုကိုးကွယ်ကြရအောင်ချီးမွမ်းကိုးကွယ်ခြင်းကိုဥဆောင်မဲ့သူကတော့စနစ်ညီအကိုများဖြစ်ပါတယ်ကျမတို့အယောက်စီတိုင်းကလည်းပဲရှိတဲ့နေရာမှာစနစ်ညီအကိုများနဲ့အတူတကွဘုရားသခင်ကိုကိုးကွယ်ကြရအောင်အားလုံးပဲမင်္ဂလာပါကျွန်တော်ဒီကနေ့ညဖြစ်စဝဲရှိကုန်တော့ချီးမွမ်းခြင်းအပြင်စနစ်ကိုအစားပြုကြမှာဖြစ်ပါတယ်ရှေးဥစွာကျွန်တော်တတကူကိုရရှိမောင်းနိုင်ပြင်ဆင်ကြရအောင်ဝင်တော်ရဲ့ဆောင်းမချင်ပွအောင်ချင်တဲ့သူကျုံတို့တရားစလုံးသားရဲ့တကားကိုဖွင့်ပြီးတော့မှဒီကနေ့ကျုံတို့ကိုရှင်ထမလာတော်နှုတ်ကပတ်တရားအားဖြင့်ကျုံတို့ခင်ရမှာဖြစ်ပါတယ်ကျုံတို့ရှေးဥစွာကိုလိုသဲ6ခွန်းဆိုတဲ့ချင်းတဲ့ဖျားရှေကုန်တော်ကိုရှေးဥစွာချီးမွမ်းကြရအောင်ကျုံတို့ကိုဒီချစ်ခရစ်အားဖြင့်တင်းလူကိုခံကန်းစေ၍ပြည်ချပြီးတော့မှဆိုရှင်တဲ့သူဆက်လက်ပြီးတော့မှချီးမွမ်းရမှာဖြစ်ပါတယ်ဒါကြောင့်မလို့ကျုံတို့ဒီကွာရှေးဥစွာကိုဖိတ်ခေါ်ပါတယ်အိုးတင်းတို့ဒီသိပြီးတော့တည်ကြည်အောင်ကိုရှင်တို့အမြင်ရှောင်လင်းအောင်ကိုရှင်နဲ့ကျွန်တော်ကပြည့်စုံချင်းကိုရိုက်စေပြီးတော့မှဆက်လက်ပြီးတော့မှကိုရှင်ရဲ့အကောင်းဆုံးသက်ရှင်မှုဖြစ်ပါတဲ့ဆက်လက်ပြီးတော့မှချီးမွမ်းကြရအောင်Yeah.
ဟုတ်ပါတယ်ကျွန်တော်ဆွဲလဲခြင်းတက်တာလမ်းမရေးကြည့်ပါတယ်ကျွန်တော်လောကရောက်ဆွဲလဲနေရင်ကျွန်တော်လောကရ၌ရှင်လောသူဖြစ်တယ်ကဲဒီကျွန်တော်ကကိုယ်ရှင်ထမလာတော့အထင်းနဲ့ဆိုင်တော့ဝိညာဉ်တကူနဲ့ဆွဲလဲခြင်းသာရှိမယ်ဆိုရင်တော့ကျွန်တော်တွေဟာဖျားရှင်အတာနမိဖြစ်ရတာဖြစ်တယ်ထို့မှသာကျွန်တော်တွေဟာယုံကြည်နေဆွဲလဲပြီးတော့မှကျွန်တော်ချီးမွမ်းပြီးတော့မှတခင်ရှိခွင့်၌တည်ကြည်မယ်ခြင်းလဲမယ်ဆိုရင်ကျွန်တော်တွေဟာဖျားရှင်သူအမြဲတည်းဆက်မှာဖြစ်ပါတယ်အားကြောင့်မလို့ကျွန်တော်ရေဝတ်ဆိုတဲ့ချင်းနဲ့အဖျားရှေကုန်းလုံးကိုချီးမွမ်းကြရအောင်ကျွန်တော်တို့ကျွန်တဲ့လောကတဲ့တရားတွေမုံတိုင်းနေရှိတယ်ဒါပေမဲ့အရာအားလုံးကိုသာသနာအရင်အောင်ကိုရှင်သူဖတ်ရင်ပြီးတော့မှအတူလုံးလုံးနိုင်ရအောင်ကိုရှင်ကျွန်တော်ကိုရေးတိုက်လိုမျိုးဆောင်းမတာဖြစ်တဲ့မုံတိုင်းနေရှိရင်လားငိမ့်စေတာဖြစ်တဲ့ဝန်ထမ်းမှလမ်းလျှောက်တဲ့တခင်ပြားဟာကျွန်တော်ကိုအမြဲတမ်းလက်တွဲပြီးတော့မှဆောင်းမတာဖြစ်တယ်ဒါကြောင့်မလို့ကျွန်တော်အရာအားလုံးကိုအနံ့ပြီးတော့မှကိုရှင်ကိုချီးမွမ်းဖို့အားလုံးကိုဖိတ်ခေါ်ပါတယ်အတော်အောင်ပါမထောက်ဘူးပါAdama, watamuba, santeba, dabujila.ရှင်နာမရှိဘူးဆိုရင်ကျွန်တော်ကဒီလောကရန်တရားကြီးကိုကျွန်တော်ဘရောမရင်ဆိုင်နိုင်မှာမဟုတ်ပါဘူးဒါကြောင့်မလို့ကျွန်တော်ခုနိုင်ရအရှင်တခင်ဖျားတကေထံကိုဒီကွတုံချင်ခဲ့ပြီးတော့မှခုလုံးကြရအောင်ကိုတော့ကိုချင်းမွန်းတော့ဒီရစီပေါ်နေဖျားတခင်တွေ့တိုင်းတုံပြီးဖျားတခင်တွေ့တိုင်းကောင်းချီးပေးပါစေအာမင်စ
ဆက်လက်ပြီးတော့မှဆုတောင်းခြင်းအဖြစ်အထံတော်သို့တိုးဝင်ခြင်းကကြပါစို့အထူးဆုတောင်းခြင်းကိုဦးဆောင်မဲ့သူကတော့ဇော့ဂေဘရီယယ်ဆနစ်ဖြစ်ပါတယ်ဆုတောင်းဆက်ကကြပါစို့ကောင်းကင်ဘုံ၌ရှိတော်မူသောဖာဖျားတခင်ကိုရရှေဖျားကျွန်တို့ကိုနေ့စဉ်နေ့တိုင်းကောင်းချီးပေးသည့်အတွက်ယေရှုတော်မြတ်ကိုချီးမွမ်းပါသည်။ဒီနေ့တလုံးဆော်ရီလာရှိတော်လုံးဆန္ဒတစ်ခုစဉ်တိုင်းကိုလည်းကောင်းမွန်စွာပြည့်လွတ်ကံနေရတော်ခွင့်ကိုရရှေပေးတာမှာကနေ့ကတည်းကညမှာလေကိုရရှေပြင်ဆင်ပေးတော်မူသောအချိန်တိုင်း၌ကိုတို့ထံသို့ဝေချင်းကဲ့ရဲ့စွတော်မိတ်တဟာယပြည့်ရတော်ခွင့်ကိုလည်းကိုရရှေဖျားပေးသည့်အတွက်ယေရှုတော်မြတ်ကိုချီးမွမ်းပါသည်။ကိုရှင်မောင်တို့တဝင်ချင်းကဲ့သည့်ယမရှုပ်စွာကျွန်တို့အားနေရှင်ပြများတဲ့ကိုရထံသို့ဝန်ချသမ္မာပါသည်။တိမီတို့လကောင်မတိမီတို့လကောင်ဇာယိတို့တို့ဖြစ်ကိုရရှင်မောင်၌မိုင်းစေခဲ့တဲ့များသောမတန်ရှင်းမစင်ကြစေသောအပြစ်ဆိုးများကိုကိုရှင်ထံသို့ဝန်ချသောမန္တိယမကိုရှင်ဖျားသည့်တောက်တော်တရင်ရှိခွေနမတော်အားဖြင့်ကျွန်တို့ဒီလက်အပြစ်မှလွတ်မြောက်ချမ်းသာစေရတော်ခွင့်ကိုလည်းပင်လောင်းတမှုလျက်ဆက်လက်ပြီးတော့ကောင်းကင်နှင့်ဆိုင်သောအမွေကိုရရှိပြီးဒီကဲတို့ကိုရထံသို့တဝင်ချင်းကဲ့၍စနမိတ်တဟာယပြုသည့်ယမတရှင်တော်၏တရှင်တော်မိတ်တဟာယအားဖြင့်ဝိပုဝေရပါမည်အကြောင်းလည်းဟောဆက်ကအနံပါသည်ရှုပ်စွာမြန်မာနိုင်ငံအသက်တော်ပေါင်းစုံစုတုံးရကော်မတီ၏ညစဉ်စုပေါင်းစောင်းချင်းစဉ်ကိုကိုရှင်ဖျားဒီကောင်းချီးပင်နာနမှု၍ဒီကနေ့ညမှာကိုတော်ချင်းဝန်းချင်းအားဖြင့်တော်လကောင်းစောင်းချင်းအားဖြင့်တော်လကောင်းနောက်ကဘက်တမန်ချင်းစာကိုခေယူချင်းအားဖြင့်တော်လကောင်းတရားဒီနံကိုဝေကဟောကြားချင်းအားဖြင့်တော်လကောင်းတည်တည်ဥဆောင်ကြမဲ့သူဒါသမီးများတတော်ကိုလည်းကိုတော်ရှင်ဖျားဒီကောင်းချီးပင်နာနမှု၍တရှင်တော်ဝိတော်၏ဆံမချင်းလမ်းမြတ်ပို့ဆောင်တော်မူခြင်းဖွင့်ရတော်မူခြင်းအားဖြင့်သူတကောတုံဝင်ချင်းကဲ့၍စုတောင်းမိတ္တဟာယပြုလက်ရှိတော်ကိုရှေတန်းရကိုကောင်းချီးပင်နာနမှု၍ခေနောနောကဘက်မြန်နိုင်လေတတမှာဒီဆောက်စရာခွားယူစရာဖြစ်စရာပါမည်အကြောင်းလဲဆက်စကအနံပါတယ်မြန်မာနိုင်ငံတင်တော်ပေါင်းစုံစုတောင်းရကော်မတီတွင်ဆက်ကဦးဆောင်လေးရှရကုံတော်ဆရာကြီးစမချင်းချင်းတကွအမှုတော်ကိုဆောင်တော်တာမီရောက်စင်တိုင်းအကြီးဆုံးမှန်ကင်းစနာကိုလို့ရှင်ဖျားဒီကောင်းချီးပင်နာနမှု၍ကိုရှင်ထမသာတော်ခန္ဓာကျမ်းမာရှင်စိတ်ရှင်လန်းချင်းနဲ့ဝိညာဉ်ခွားဖြစ်လဲဆက်လက်ပြီးတော့မှကိုလို့ရှင်ဖျားကောင်းချီးပြည့်အသုံးပြုတော်မူလေကိုရှင်ဖျားသူပါရှိ၍လဲပြုလျာမလေးအောင်မြတ်တော်ခွင့်ကိုလဲပင်နာနမှုပါကိုရှင်ဖျားလညာပို့ဆောင်ပင်နာနမှုရွေကိုရှေဘုန်းတော်ကိုထင်ရှားစေတော့တာလုံးကတိတိများကိုကောင်းဝန်စားဖေလုကံနေရတော့ခွဲ့တောင်းဝန်ထမ်းဆောင်နေရတော့ခွဲ့ကိုလည်းပင်နာတမှုရဲ့ကိုရှေဘုန်းတော်နာမတော်ကိုထင်ရှားစေရတော့ခွဲ့ပင်နာတမှုပါအိညမာနိုင်ငံတော်ကြီးကိုကုရုရှင်ဖျားသောတနာအနံပါရီအိညမာနိုင်ငံမှာတိတ်ကြုံနေရတဲ့မကောင်းမတဲ့တို့ရာမြစာရန်စုဝဉဉ်စုနဲ့စုတွေဘုမတွေကိုမြတ်ကိုတာတော်တခင်ရှိခွေနာမတော်အားဖြင့်ဖယ်ရှင်းပါတဲ့အိညမာပြည်ကိုချမ်းသာပေးပါအိညမာနိုင်ငံကိုကုရုရှင်ဖျားကိမပါဆောင်းပါပါလမ်းပြဖို့ဆောင်ရွက်ကောင်းချီးပင်နာတမှုပါအဖနိုင်ငံရေးစီးပွားရေးပညာရေးမှစ၍အေးတီတီရဲ့အစဉ်မပြေမှုတိုက်ခိုက်နေရှိသည့်ယာမကိုရရှင်ဖျားသောတနာအနံပါရယ်ကိုရရှင်မြတ်တောင်းဝရွေ့အလုံးစုံကိုစောင့်မကောင်းချီးပင်နာတမှုပါအဖဖပြရှင်အိညာမာနိုင်ငံမှာတည်ကြုံနေရတဲ့နိုင်ငံရေးအခြေအနေများမတိမငြိမ်မှုများကြောင့်အိညာမာနိုင်ငံမှာဖြစ်ပွားလျက်ရှိတဲ့တိုက်ပွဲများရှိသည့်ယာမကိုရရှင်ဖျားစောင့်မရွေ့ငြိမ်းချမ်းသာခြင်းကိုပင်နာတမှုပါမြန်မာနိုင်ငံအတွက်တိုက်ပွဲဝင်လက်ရှိသောနိုင်ငံသူနိုင်ငံသားများကိုရရှင်ဖျားကောင်းချီးပင်နာတမှုရန်သူများကိုလည်းအောင်မြင်အောင်ခွင့်ကိုလည်းပင်နာတမှုပါအဖအညမာနိုင်ငံမှာတည်ကြုံနေရတဲ့ခက်ခဲခြေတစ်ခုစဉ်တိုင်းကိုလည်းလက်တနာအနန်းရေတိုက်ပွဲများကြောင့်သမီးတိတ်ဆောင်နေရတဲ့ပြည်သူပြည်သားများစနိုင်ကိုလည်းကိုရိုရှင်ဖျားဆောင်းမကေတီပင်နာတမှုရဲ့ကိုရိုရှင်ပြင်ဆင်ပေးတဲ့နေရာအရက်မှာစတောင့်နေထရတော်ခွင့်အသက်ရှင်ရတော်ခွင့်ကိုလည်းပင်နာတမှုရဲ့တဘွားဘေးအန်ဒီရဲ့လက်နက်အန်ဒီရဲ့မှလည်းကွဲကဆောင်းမပင်နာတမှုပါပြည်သူများရွေးချယ်တော်ကိုရိုရှင်ဖျားအလိုရှိတဲ့ကောင်းဆောင်ကောင်းများအိုးစုစံတွေခိုးလို့ကလည်းဆက်လက်ပြီးတော့မှကိုရရှင်ပြလက္ခဏာအနံပါတယ်ဖလူပြတော့မှုမဟုတ်ကိုရရှင်ဖျားပြတော့မှုဖြစ်မှာဖြစ်တဲ့အတွက်ကြောင့်မို့လို့ကျွန်တို့ဒီအလုံးစုံကိုလက္ခဏာအနဲ့ယူကိုရရှင်ဖျားအလိုတော်နဲ့ညီစားပါမှုဆောင်ကောင်းချီးပင်နာတမှုပါမြန်မာနိုင်ငံမှာတိတ်ကြုံနေရတဲ့ဆင်းရဲချစ်ဝေဒနာများအနာရောဂါများဆိုင်ခုစဉ်တိုင်းကိုရရှင်ပြလက္ခဏာအနံပါတယ်ဖလူလို့ဘို၌ကိုရှင်ရဲ့ဝိညာဉ်တော်အားဖြင့်စားမကောင်းချီးပင်နာတမှုလက်စားရတော်ရည်နေထိုင်ရခက်ခဲရှိသည့်နေရာမှာလည်းကိုရရှင်မတောင်းဝန်၍စားမကောင်းချီးပင်နာတမှုလက်အနာရောဂါကံများတို့ကြောင့်အရှိခံစားချက်ဝေဒနာများနဲ့ထိခိုက်တဲ့ရာများရှင်လေးချုံတော်ချင်းခုစဉ်တိုင်းကိုလည်းလက်မြောက်ချမ်းသာတတ်တာစီရတော်ဖွင့်ကိုလည်းပေးနာတမှုပါအိညာမာနိုင်ငံမှာလိုအပ်တဲ့အထူးနိုင်ကိုကိုကြီးပပပလေးရှိတော်ပြည်တည်ပြီးသားတိုင်းနိုင်ရည်တီတီမှဆာ၍စားရတော်ရည်နေထိုင်ရလိုအပ်တဲ့အခုနိုင်ကိုလည်းကိုကြီးပပပလေးရှိတော်ပြည်သူများကိုလည်းကောင်းချီးမနာတမှုရဲ့ပြုလျာမှာလည်းအောင်မြတ်တော်ခွင့်ကိုလည်းပေးနာတမှုပါကိုရှင်မြတ်သူပါရှိ၍ပို့ဆောင်ကောင်းချီးမနာတမှုရဲ့လှူဆောင်ရတီတီရှိတဲ့ရာမှာကောင်းဆောင်ပြလောက်ကံနေရတော်ခွင့်ကိုလည်းပေးနာတမှုပါပါအင်းညမနိုင်ငံတော်မကတကဘောလုံးမသွေးကြုံနေရတဲ့ဖြန်နှံရှိဝေနတကူဝေဒနာများဝေယောဂါမှာစား၍ယောဂမျိုးမျိုးရဲ့
kuza kaya cewa udah nama aku udah gua sempia ah kita dasi arah ke gua lepian anda muka. Tahu tuh nih semua nih sahaga asap yang lebih lama isek na yuri kamar lepian aja mata dasi arah ke gua lepian anda muka. Selebih lama tuh tin lupa dia muka lalu semua gua lekam musa bilu kani arah ke tengah arah ke gua lepian anda muka. Kuda bilai silo semua sama yang dekwa kuda kena silo dengan nyari lek na yuk kamar tetap yakin si arah ke gua lepian anda muka apa? Apa sih jono yang jadi utama tetap gua lekau si mata tenar anak bare jodoh di loga mbak dasi nek kamar. แต่ในเงินแต่ในเงินแค่บิชเชนด้วยยังไม่บิชเชนด้วยซึ่งไม่มีใครบอกเชนด้วยอันนั้นโยกันมาตัวจวนเชนด้วยสารสู้วุ้นสู้นั่นสุดมันไม่ได้กูมีอันสวัสดีจวนเชนด้วยเราสนุกกันแล้วดีหูดอชาวเชนกันแล้วดีเลยน้องเมนี่ก็ไลฟ์จะเอาไปลุกโจดูดีอีโลกาบัตเตชเนคามาชีนิเมตเตชมีดอมาโลกายาอุซาเปดอไม่ดอจุดที่มีอันกันมาพิเศษยาเบนในโจดูดีที่เก็บแต่มาติดดิชีเลยวุ้นสิมีก็แต่ตามมาพิเศษเลยโจดูดีก็เชนชาวเชนได้มาแต่เรากูพิเศษเนี่ยชีดอ ตัวที่มีอาการพิเศษยาบางแบบจะเอาเลยสักแค่อันนั้นไปเลยสารที่หลอดเชนเกิดอ่ะเป็นดูกูมีอะไรกูจีชีเลยเจ้าหนูกูสั่งเชียร์มาอันนี้เอาไม่ได้บิวเชียร์มาอันนี้เอาคุณดูเชนวิ่งว่าเอาน้องเชนวิ่งสั่งเลยชีดยามาคุณเชนพิจารณาเจ้าหนูกูส่วนยาลูกสมมาเอาเมียนยาเราเพิ่งกูเลยบินนี่นี่เสร็จแล้วบิดออกมาเจ้าหนูดีเลยกูเชนเอาตัวลงไล่เลยกูเชนเอาพัลเลียนเลยกูเชนเอาดูท้องเสียงหูในกูเลยเอาเมียนโจลันเนี่ยเราเพิ่งกูเลยบินนั่นเดิมบ
ก็เชื่อตัวเลสเซนเพลงเลสเซนเชื่อเบนเนี่ยแต่ตามที่สาวเราคงก็เปลี่ยนก็เชื่อตีมีน่าเลยอะดอกเพื่อกินเชื่อเดียวยังสิ่งพลังงานเลยสามารถก้าวขึ้นไปนั่งดมบ้าพะมีอารมณ์สนามมีเอ็ดบอทาเพื่อมีเอ็ดเซ็กซ์นั่งอาเพื่อแต่เชื่อเชื่อแท้จุดดีก็เชื่อลูกน้องในเจนเซอร์ก็ไล่ชาวแต่เชื่อไปก็เชื่อกูอุดรีท้าเลยลูกสาวเนี่ยตีดีก็เลยก็เชื่อตัวลูกสาวเนาะอาเพื่อเลยก็เชื่อทำมาแล้วดอกอาเมียเชื่อเจ้าว่าเชื่อชน
ဖျားရှင်ရဲ့ဆမရှင်ကိုယ်ကချင်းတဲ့သူဆက်လက်ပြီးတော့မှာကိုရှင်ပြီးတော့ကောင်းချီးဖြင့်အသက်ရှင်ရတော့ခွင့်ချီးဝန်ရတော့ခွင့်စစ်တောင်းနိုင်ရတော့ခွင့်အစာရှာနိုင်ရတော့ခွင့်ကိုလည်းကိုရိုရှင်ဖျားပေးနာတော်မူပါအဖ လူရဲ့ဆောင်တမညာတိတိကိုလည်းကိုရိုရှင်ဖျားနာညောင်းတော်မူတဲ့ကိုရှင်ပြည်တော်မူတော့ကြီးတော်မူစေးမကွန်းတော်မူဤတော်ရေမဆောင်အားဖော်တော်မူကိုလည်းဆက်လက်ပြီးတော့မှာပြုမှာဖြစ်တဲ့အတွက်ကျေးဇူးတော်ကိုချီးမွမ်းပါတယ်အဖအကျွန်တော်တို့ဒီဆောင်ရှင်အားမြေကိုယ်တော်တို့တုံ့ဝင်ရှင်းခဲ့ကြပါမှာတရှင်တော်ဝိညာဉ်တော်အားဖြစ်ကိုရှင်ဖျားနာညောင်းတော်မူတဲ့ကိုရှင်ဆံမလာတော်ကြီးတော်မူကိုလည်းပြုမှာ
နာတမှုလေးပေါ်ရှင်ထမလာလောခိုင်းနိုင်ကြမှာချင်းစိတ်ရွှင်ရခြင်းနဲ့ဝိညာဉ်ခွန်အားဖြင့်လည်းပေးနာတမှုပါအဖကျိုးတို့ဒီနှုတ်ကပတ်တမတရားကိုခံရရမှာလေနာမည်ကြောင်းများညမီလေးတို့မြန်အောင်ဖြစ်စေရပဲတဲ့ကျိုးတို့ဒီတကယ်ပဲနှလုံးသားဖြင့်ခံရတော့ခွင့်ကိုလည်းပေးနာတမှုလေအစ30အစ60စတရာမကတော့ဝိညာဉ်အတိပွင့်များကိုပွင့်လင်းစေရတော့ခွင့်ကိုပေးလေကျွန်းနဲ့တက်ရှင်ချင်းရသည်သူတို့ဘာတော့ကိုရှင်ထန်တို့ဤကစီရတော့ခွင့်ကိုလည်းပေးနာတမှုမိအကြောင်းကျိုးရဲ့ဘောဒတာတက်ရှင်ချင်းနဲ့တက်တိခတ်ချင်းရသည်တူတူပါတဲ့ကိုရှင်နဲ့ဤကစီရပါမိအကြောင်းဆက်ကအနံပါတယ်ဆက်လက်ပြီးတော့မကိုရှင်ဖျားကျွန်းတို့ကိုဒီတိုင်းအသုံးပြု၍ကိုရှင်ဖျားအလိုတော်အကြံစီတော်လေးအညီကျုံတို့တက်တာနိုင်ပြုစင်နိုင်ခို့လုံကလည်းဆမ္မအကောင်းကြည့်ပေးနာတမှုပါကျိုးတို့ဤဆုံးချင်းရခုနိုင်နေပြုတ်ချင်းရှိပါတော့လည်းပဲကိုရှင်ဖျားဒီကောက်ကင်းနေမြကြီးကိုဖန်ဆစ်ပိုက်တာအုပ်စိုးတော်မူလေးအလုံးစုံကိုတက်နေတော်မူတော်ရှိတခေပြုတ်စင်တော်မူတော်ရှိတခေပြုတ်တော်မူထားတော့တပါးဒီဟောတာတော့တခင်ယေရှုခရစ်နမတော်မြတ်ကိုအမိပြုလေဆဆက်ကလည်းအနံပါတ်ဖျားရှင်အာမင်ခုချိန်မှာစနစ်ညီကိုများထာမဂုဏ်တော်ချီးမွမ်းတန်ကိုကျမတို့ကြားမှာဖြစ်ပါတယ
ချင်မှာနှုတ်ကပတော်မြတ်ကိုအတူတကွာဖတ်ရကြရအောင်နှုတ်ကပတော်မြတ်ကိုဥဆောင်ဖတ်ကြားပေးမယ်သူကတော့စောစံမြောစာနစ်ဖြစ်ပါတယ်ကျွန်တော်တို့အားလုံးသူတို့ကနှုတ်ကပတော်ကိုဖတ်ရကြပါစို့55ခုမြောက်သောစာလံအပိုင်းငယ်16မှ23ငါမူကားဖျားလခင်ကိုပတ္တနာပြု၍သာရဖျားသည်ကဲတင်တော်မူမည်ညာဦးအချိန်နနက်အချိန်မွန်းတဲ့အချိန်တို့၌ငါသည်ညီးတော်မိတဲ့၍ငါ၏အတံကိုကြားတော်မူမည်ငါကိုစစ်တိုက်ကြစဉ်တွင်ငါအသက်ကိုရွေးနှုတ်၍ချမ်းသာပေးတော်မူမည်ငါဘက်၌နေတော်သူများရှိကြ၏ရှေးကာလမှစ၍အမြဲစီရင်သောဖျားသခင်သည်နားထောင်၍သူတို့ကိုနှမ်းချတော်မူမည်သူတို့သည်ပြောင်းလဲခြင်းမရှိသောကြောင့်ဖျားသခင်ကိုမကြောက်ရွံ့ကြထို့သောသူသည်မိတ်ဆွေဖြစ်သောသူကိုပြစ်မှား၍သစ္စာပြတ်သက်၏သူ၏စကားသည်ထောပတ်ချက်ချောတော်လဲစစ်တိုက်မိဟုအကြံရှိ၏သူ၏စကားသည်စီထက်ပြော့တော်လဲထောတော်သားဖြစ်၏ထမ်းရသောဝန်ကိုသာရဖျား၌ချထားလောတင့်ကိုမဆောက်တော်မူမီဖြတ်မှတ်သောသူကိုအစင်မြဲလုံရှားစေတော်မူမူရာအိုးသာရဖျားသခင်အခြားသောသူတို့ကိုဖျက်ဆီးရတွင်သေးသောချတော်မူမီလူအသက်ကိုတတ်တော်သူနှင့်သစ္စာပြတော်သူတို့သည်မိမိတတ်တာတဝက်ချမ်းမှမရှင်းရအကျွန်ုပ်မူကားကိုရိုနိုင်ခိုလွန်ပါမည်အာလွန်ဘောဖျားခင်ကောင်းကြီးပေးပါစေအာမင်ဆက်လက်ပြီးတော့မှအင်္ဂလိပ်ဘာသာအဖြစ်နှုတ်ကပတ်တော်မြတ်ကိုအတူတကွဖတ်ရကြပါစို့နှုတ်ကပတ်တော်မြတ်ကိုဦးဆောင်ဖတ်ကြားပေးမယ်သူကတော့စောဂျိုဆက်ဖောဆာနစ်ဖြစ်ပါတယ် Hello everyone now I'm going to read Psalm chapter 55Verses 16 to 23. As for me, I will call upon God, and the Lord shall save me. Evening and morning, and at noon, will I pray and cry aloud, and he shall hear my voice. He hath delivered my soul in peace from the battle that was against me, for there were many with me. God shall hear and afflict them, even he that abideth of old, Selah, because they have no changes. Therefore they fear not God. He hath put forth his hands against such as be at peace. With him he hath broken his covenant. The words of his mouth were smoother than butter, but war was in his heart. His words were softer than oil, yet were they drawn swords. Cast thy burden upon the Lord, and he shall sustain thee. He shall never suffer the righteous to be moved. But thou, O God, shall bring them down into the pit of destruction. Bloody and deceitful men shall not live out half their days, but I will trust in thee. Blessed are you all. Amen.ဆက်လက်ပြီးတော့မှစာနေကြီးအကုန်များထာမအကုန်တော်ချီးမွမ်းတန်ကိုကျမတို့ကြားနာခြင်းအဖြစ်ဝိညာဉ်ခွန်အားယူကြရအောင်Jesus, down on my knees, I found
the tears that I have cried. Oh, he came down and held me tight, and he said, my child, you are mine. I went down on my knees, and I asked the Lord, နာမူကားဆိုတဲ့ကောင်းစဉ်နဲ့တညကျမတို့အတူတကွဆင်ခြင်ပြီးတော့မှဥညင်ခွန်အားယူကြရအောင်95ခုမြောက်သောစာလံအပိုင်းငယ်16ငါမူကားဘုရားသခင်ကိုပတ္ထနာပြု၍သာဝဘုရားသည်ကယ်တင်တော်မူမည်အဲ့ဒါကဘသူရေးသားဖော်ပြထားသလဲဆိုတော့ဒါဝိဒ်ကနေပြီးတော့မှရေးသားဖော်ပြထားတယ်ဆိုတာကိုကျမတို့အားလုံးသိကြပါတယ်ငါမူကားဆိုတဲ့စကားဟာဘာကိုဖော်ပြသလဲအထက်ကဖြစ်ပြတဲ့အကြောင်းအရာတွေအပေါ်မှာသူကဘယ်လိုမျိုးရပ်တည်တယ်လဲသူကဘယ်လိုမျိုးခံယူတယ်လဲသူကဘယ်လိုမျိုးဆက်သွားဖို့ပဲရှိတယ်လဲဆိုတဲ့အကြောင်းအရာကိုဖော်ပြခြင်းနဲ့အတွက်ကြောင့်သူ့ရဲ့အနေအထားကိုသူကနေပြီးတော့မှခြားပြသွားတဲ့အကြောင်းအရာပဲဖြစ်ပါတယ်95ခုမြောက်သောစာလံတစ်ခုလုံးကိုကျမတို့ကြည့်မယ်ဆိုလို့ရှိရင်တော့ဒါဝိဒ်ကသူရင်ဆိုင်တွေ့ကြုံနေရတဲ့အခက်ခဲကဘာတွေလဲဆိုတာကိုကျမတို့တစ်စိတ်တစ်ဆောင်တွေ့မြင်နိုင်တယ်အပိုင်ငယ်နှစ်ကိုကျမတို့ကြည့်ရင်ဘာတွေ့ရသလဲဆိုတော့ယံသူဤစကားတန်ကြောင့်၎င်းမတရားသောညင်းဆဲခြင်းကြောင့်၎င်းအကျွန်ုပ်သည်ညိုးငယ်သောစိတ်နှင့်ညှိတွားမြည်တမ်းလျက်နေရပါ၏တဲ့ဒါဆိုလို့ရှိရင်ဒါဝိဒ်ရဲ့အနေအထားဟာသူကယံသူတွေရဲ့အတန်တွေချင်းချောက်ချင်းခံနေရတာကိုလည်းသူမြင်တွေ့ရသလိုသူဘလို့ခံစားရသလဲသူဟာညှိတွားမြည်တမ်းနေရတဲ့အနေအထားဖြစ်တယ်ဆိုတာကိုလည်းပဲသူ့ရဲ့စကားအပြင်ကျမတို့သိရတယ်နောက်ပြီးတော့မှကြောက်ရွံ့တုန်လှုပ်ခြင်းတို့ရောက်၍အလွန်ထိတ်လန့်ခြင်း၌မောလျက်ရှိပါ၏လို့ဖော်ပြပါတယ်။နောက်ပြီးတော့သူ့ရဲ့ကြောက်ရွံ့ခြင်းကဘလောက်တောင်ကြီးမားသလဲ။ငါသည်ကျုံးငက်ကဲ့သို့အတောင်ကိုရပါစေသောထို့သို့ရလျင်ဝေးစွာသွား၍တောမှနေရာချလိုက်မည်ဆိုပြီးတော့မှအလောက်ထိတောင်မှသူကဒီအခက်အခဲပြပနာကိုသူကအဝေးကြီးကိုကျော်သွားခြင်းနဲ့စိတ်ဆန္ဒရှိတယ်ဆိုတာကိုတွေ့ရတယ်။နောက်ပြီးတော့မှသူတွေ့နေရတဲ့မုံတိုင်းကဘလို့မုံတိုင်းနဲ့တင်းစွာသောမိုးတက်မုံတိုင်းလို့သူကနေပြီးတော့မှခေါ်ပြပါတယ်။ဒီအနေအထားကိုကြည့်ချင်းအားဖြင့်ဒါဝိဒ်ကသူရင်ဆိုင်တွေ့ကြုံနေရတဲ့ထိုးနှက်မှုတွေတိုက်ခိုက်မှုတွေအဲ့ဒီမုံတိုင်းတွေဟာတာမန်မဟုတ်ဘူးဆိုတာကိုလည်းပဲကျွန်မတို့သတိထားမိတယ်။ဘာဖြစ်လို့လဲ။သူကြောက်တယ်တဲ့။သူနှလုံးတုန်လှုပ်တယ်လို့သူပြောတာဖြစ်တဲ့။ဒီအနေအထားထဲကနေသူထပ်ဖြည့်ခြင်းစိတ်တောင်ပေါက်တယ်ဆိုတော့သူအတွက်တကယ့်ကိုကြီးမားတဲ့အမှုအရာတစ်ခုပဲဆိုတာကိုကျွန်မတို့ခံမနိုင်နဲ့။ဘာဖြစ်လို့လဲဆိုတော့ဒါဝိဒ်ကကြောက်တတ်တဲ့သူမှမဟုတ်တာ။ကျွန်မတို့ကြည့်ဂေါလိယက်ဆိုတဲ့သူ့ထက်အလွန်ပဲကြီးမားတဲ့ပုဂ္ဂိုလ်၊သူ့ထက်စစ်မှုစစ်ရာမှာလည်းပဲကျွမ်းကျင်တဲ့ပုဂ္ဂိုလ်။နောက်ပြီးတော့မှသူ့ထက်လက်နဲ့စုံလင်စွာနဲ့ရှိပြီးတော့မှသူ့ကိုစိန်ခေါ်နေတဲ့ပုဂ္ဂိုလ်။အဲ့လိုပုဂ္ဂိုလ်ကိုဒါဝိဒ်ကြောက်လား။ဒါဝိဒ်မကြောက်ဘူးနော်။စီရစီရမှာအယံကိုကျွမ်းကျင်တဲ့အလစ်အကျက်တွေအများကြီးရှိတဲ့ရှောလို့ရှင်ဘီရင်ကကြောက်တဲ့
စစ်မှုပိုင်းဆိုင်ရာမှာအတွေ့အကြုံများတဲ့ရှောလုရှင်ဘီရင်တောင်ကြောက်တာရှောလုရှင်ဘီရင်ရဲ့နောက်လိုက်ပူပါတွေကလည်းပဲကြောက်နေကြတဲ့ဒီကောလျက်ကိုသူ့တောင်မှကြောက်တာဒါပေမဲ့ဒီတစ်ခေါက်ကတော်တော်ကိုသူ့ကြောက်နေတယ်ဆိုတာကိုတွေ့ရတယ်အလုံးထိတ်လန့်လေဆိုတာကိုလည်းပေါ်ပြတာတွေ့ရတယ်။သူ့အတွက်အမတန်မှကြီးတဲ့မုံတိုင်းပဲလို့သူကနေပြီးတော့မှဝန်ခံနေတာကိုတွေ့ရတယ်။ဒီအနေထားတဲ့ကနေသူကထွက်ပြေးချင်နေဆိုတဲ့စိတ်ပေါ်ပေါက်လာတာဘာဖြစ်လို့လဲ။သူ့ရဲ့ရန်သူကဘယ်သူတွေများဖြစ်နေလို့လဲ။သူ့ရန်သူတွေကဘလောက်တောင်အားကြီးလို့လဲ။ကျမတို့ဆက်ပြီးတော့မှကြည့်ကြရအောင်။အပိုင်ရဲ့စနစ်မှာဘာပြောထားသလဲငါကိုကဲ့ရဲ့တော်သူသည်ငါရန်သူမဟုတ်တဲ့ဟုတ်ရင်သီးခံနိုင်ဤတဲ့ငါကိုရန်ပတ်ပြုတ်တော်သူသည်ငါကိုမုံတော်သူမဟုတ်တဲ့ဟုတ်ရင်ထိုသူကိုငါရှောင်နိုင်ဤတဲ့ထိုသူပြုတ်တော်သူသည်ငါနဲ့ဖက်တော်သူငါမိတ်ဆွေငါအတီအကျွမ်းဖြစ်ဤဒီလိုမျိုးအပိုင်ရဲ့စနစ်ကနေဆက်သုံးမှာပေါ်ပြထားပါတယ်ဒါကိုကြည့်ချင်းအဖေယခုသူ့ကိုလာပြီးတော့မှไปไข่แต่ตัวหาอัจฉาหลูไม่หอบปูตัวเนี่ยอะยังก็ยินดีจ้องเวนเลยตัวดิဖြစ်တယ်အဲ့ဒါကဘယ်သူလဲအပတ်ရှလုံဆိုတော့သူ့ရဲ့ตาအရင်ပဲဖြစ်ပါတယ်နောက်ပြီးတော့มาသူ့အယံကိုယုံရတဲ့သူ့ရဲ့လူယုံသူ့ရဲ့အကြံပေးအဟိတော်ပေလာတော့ပဲဖြစ်ပါတယ်သူ့နေရသူ့နန်းကိုလူပြီးတော့มาသူ့ကိုတတ်ဖို့အတွက်ရှာတန်နေတဲ့အနေအထားတွေကိုသူတွေ့ရတဲ့အခါမှာဒီအရာအတွက်သူကလုံးဝကိုစိတ်မကောင်းဖြစ်ရတာပဲဖြစ်တယ်။ဒါကြောင့်မလို့သူတုံ့လုံနေရတာဖြစ်တယ်။တော်တော်လေးပဲသူကိုယ်တိုင်ပါပြီးတော့မှမတုံ့ပြန်ပါဘူး။ဖယားသခင်စီကိုပဲအခက်အခဲမျိုးစုံကြားထဲမှာတိုးဝင်ချင်းကပ်တယ်ဆိုတဲ့အဖြစ်ကိုကျွန်တော်တွေ့ရတာဖြစ်တယ်။ဒီအကြောင်းအရာနဲ့ပတ်သက်ပြီးကျွန်တော်ဆက်လက်လေ့လာကြရအောင်။အဲ့ဒါကိုကျွန်တော်ပဲမှာတွေ့ရမလဲဆိုတော့ဓမ္မအရာဆိုရင်ဒုတိယဆောင်အခန်းကြီး15ကနေအခန်းကြီး18မှာပေါ်ပြတဲ့အကြောင်းအရာလေးဖြစ်ပါတယ်။အကယ်၍ကျမတို့ကဓမ္မရာဇဝင်ဒုတိယဆောင်အခန်းကြီး14အငယ်25ကိုကြည့်လို့ရှိရင်တော့ဒါဝိဒ်ရဲ့သားများစွာထဲမှာအဘရှလုံဆိုတဲ့သားတစ်ယောက်လည်းပါဝင်ပါတယ်အဘရှလုံဆိုတာကဘယ်လိုလူမျိုးလဲဣသရေလတမျိုးလုံးမှာအဘရှလုံကဲ့သို့အစင်လှတဲ့သူချီးမွမ်းချင်ခံရတဲ့သူတယောက်မှမရှိဘူးလို့ဖော်ပြပါတယ်ဒါကိုကြည့်ချင်းအားဖြင့်အဘရှလုံဟာဣသရေလအမျိုးထဲမှာအစင်းတတဟာအလှဆုံးအပြည့်ဆုံးဆုံးဖြစ်ပြီးတော့မှလူတကာသူ့ကိုကြည့်လို့ရှိရင်အယံချီးမွမ်းခံရတဲ့သူဖြစ်တယ်ဆိုတာကိုကျမတို့သဘောပေါက်နိုင်တယ်။နောက်ပြီးတော့မှဒါဝိဒ်ကအဲ့ဒီအဘရှလုံကိုအယံချစ်တာဖြစ်တယ်။ဒါပေမဲ့အဘရှလုံကသူ့ရဲ့ညီမဒါမာကိစ္စနဲ့ပတ်သက်ပြီးတော့မှမတော်မတရားပြုတ်လုသွားတဲ့သူ့ရဲ့ညီတော်တဲ့သူအမနုံကိုသူတတ်လိုက်တဲ့အကြောင်းအရာနဲ့ပတ်သက်ပြီးတော့မှသူဟာထွက်ပြေးသွားရတဲ့သူဖြစ်တယ်။သူကနန်းတော်ထဲမှာပြန်လာဖို့တောင်မထိုက်တဲ့သူဖြစ်ပေမဲ့အဖေကသူ့ကိုနန်းတော်ထဲမှာပြန်ပြီးတော့မှနေခွင့်ပေးတယ်လို့တားရဲ့အရိုက်အရာမှလည်းပြန်ထားပါတယ်။ဒါပေမဲ့သူရဲ့စိတ်သဘောထားကမမှန်ကန်ဘူး။ तू ဘာလုပ်တလဲ။မနဲ့ तू စောစောထားတယ်။ तू စောစောထားပြီးတော့ဘာလုပ်တလဲ။တကားဝမှာ तू ကနေပြီးတားရတဲ့။တားရပြီးတော့မှအေးဒီဣတရီလလူတွေကအမှုအရေးအရာနဲ့ကြုံတွေ့တဲ့အခါမှာအမှုကိစ္စတွေကိုစီရင်ပေးဖို့အတွက်ဒါဝိဒ်မင်းကြီးစီကိုလာတဲ့အခါမှာအဲ့ဒီအဘရှလုံကတကားဝမှာသူကစီးကျိုးပြီးတော့မှသူဘာပြောတလဲအာနင်တို့ကတော့ဒီလိုမျိုးသွားမယ်ဆိုလို့ရှိရင်ကောင်းသောရလက်ရမှာမဟုတ်ဘူးငါသာပရင်ဖြစ်မယ်ဆိုလို့ရှိရင်တော့ကောင်းသောစီရင်ဆုံးဖြတ်ချက်နဲ့ငါကစီရင်ပေးမှာဆိုပြီးတော့မှလှတဲ့စကားနဲ့တုံးပြီးတော့မှလူတွေကိုသူ့ဖက်ပါအောင်သူကနေပြီးတော့ပြောဆိုတယ်သဆုံးတယောက်ကရိုသေစွာနဲ့သူ့အနာချင်းကပ်လာတဲ့ဆိုရင်လေသူကဘာလုပ်တယ်လဲဆိုတော့လက်ကိုဆန့်ပြီးတော့မှအဲ့ဒီလူကိုကိုင်ပြီးတော့မှနန်းနေတဲ့ဒီလိုနဲ့သူကဣသရေလလူအပေါင်းတို့ရဲ့စိတ်နှလုံးကိုသူကခိုးတယ်လေးနှစ်လောက်ကြာလာတဲ့အခါမှာသူကလူတော်တော်များများကိုစုယုံနိုင်ပြီဖြစ်တယ်ဒါကြောင့်မလို့သူ့ရဲ့ရည်ရွယ်ချက်တွေကိုသူ့အကောင့်ထဲဖော်ဖို့အတွက်သူအစာပြုတော့တာဖြစ်တယ်သူ့ဖေစီကိုသူကလာတယ်သူဘာပြောတယ်လဲအဖေရေကျွန်တော်ကလေဖယားသခင်ကိုတစ္ဆာပြုတ်ထားတယ်အကယ်၍ယေရုရှလင်မြို့ကိုကျွန်တော်ကိုဆောင်ခဲ့မယ်ဆိုရင်ဟေပြုံမြို့မှာသာရဖျားကိုတစ္ဆာဝတ်ပြုတ်ဖို့အတွက်ကျွန်တော်ကကေရှုရမြို့မှာနေတဲ့အခါမှာဂတိပြုတ်ထားပါတယ်အဲ့ဒါကြောင့်ကျွန်တော်ကိုခွင့်ပြုပါဆိုပြီးတော့သူ့အဖေကိုပြောတယ်အဲ့ဒါနဲ့သူ့ဖေဒါဝိဒ်ကချစ်ချစ်ဖြူဖြူနဲ့သူ့ကိုခွင့်ပြုပါတယ်နောက်ပြီးတော့မှသူကဟေပြုံမြို့မှာ
ကျုပ်ဝတ်တဲ့သူဣတရီလအမျိုးအနွယ်ရှိသမျှကိုအနံ့အပြားသူကနေပြီးတော့ဆေလွတ်ပြီးတဘိုးမုတ်တန်ကိုကြားတဲ့အခါမှာအဘရှလုံဟာဟေပြုံမြို့မှာနန်းထိုင်တော်မူပြီလို့ပြောဆိုကြဖို့အတွက်လည်းသူကနေပြီးတော့မှမာထားပြီးသားဖြစ်တယ်။နောက်ပြီးတော့မှလူနေရကိုလည်းခေါ်ပြီးတော့မှဟေပြုံမြို့ကိုသွားတယ်။ဒါဝိဒ်ရဲ့အတိုင်ပင်ဒါဝိဒ်ရဲ့အတိုင်ပင်ဖက်ဒါဝိဒ်ရဲ့အတိုင်ပင်ခံအဟိသောဖေလာစီကိုလည်းသွားပြီးတော့မှအဟိသောဖေလာကိုလည်းခေါ်လိုက်တာဖြစ်တယ်။အဟိသောဖေလာကလည်းပဲသူ့နောက်ကိုလိုက်တယ်။ဒီလိုနဲ့သူတို့နောက်ကိုလိုက်တဲ့သူကတဲ့တိုးပွားများပြားလာတဲ့အတွက်ကြောင့်တဲ့သူတို့ကပုံကန့်ချက်အမှုအားကြီးလာတယ်ဆိုတာကိုတွေ့ရတယ်။ဒီလိုအသတင်းကိုဒါဝိဒ်ကကြားတဲ့အခါမှာဒါဝိဒ်ကငါတို့ထပြီးတော့ပြန်တိုက်ရအောင်မပြောဘူးနော်အမှန်တကယ်ပြောလို့ရှိရင် तू ထပြီး तू ပြန်တိုက်ရင်လည်းရတယ်ဒါပေမဲ့ तू မလုပ်ပဲနဲ့ तू ဘာပြောတလဲဆိုတော့အလင်းအမြန်ထပ်ပြေးကြရအောင်သို့မဟုတ်ရင် तू ဒီချက်ချင်းတိုက်လာသဖြင့်ငါတို့ကိုလည်းအန်ဒီရေပြုတ်မယ်မြို့ကိုလည်းအန်ဒီရေပြုတ်မယ်ဆိုပြီးတော့မှ तू ပြောပါတယ်အဲ့ဒါနဲ့ရှင်ပြင်းနဲ့သူ့လူတွေအားလုံးထပ်ပြေးကြပါတယ်ဒါပေမဲ့နန်းတော်ထဲမှာကိုလုတ်တော်မိမ10ယောက်ကိုတော့ထားထားတယ်ဆိုတာကိုတွေ့ရတယ်အဲ့ဒါနဲ့သူကနေပြီးတော့မှထွက်ပြေးလိုက်ပါတယ်။အဲ့ဒီအချိန်မှာဂိတ်တီလူအိတ်တဲကလည်းပဲသူ့အဖွဲနဲ့တိုက်လာတယ်။ဒါပေမဲ့ဒါဝိတ်ကပြောတယ်လေ။ဘာဖြစ်လို့ငါနောက်လိုက်လာတယ်လဲ။မင်းကဧည့်သည်ပဲပြန်သွားဆိုပြီးတော့မှသူ့နောက်လိုက်လာတဲ့သူကိုတော့မှသူပြန်သွားစေတာဖြစ်တယ်။အမှန်မှအိတ်တဲနဲ့သူ့အဖွဲကသူ့နဲ့အတူရှိရင်သူကပို့ပြီးတော့မှအားကောင်းမှာမဟုတ်ဘူးလား။ဒါပေမဲ့သူကပြန်ခိုင်းလိုက်ပါတယ်။အိတ်တဲနဲ့သူ့ရဲ့အဖွဲလည်းပြန်သွားပါတယ်။နောက်ပြီးတော့မှဇာတုံနဲ့လေဝိလူအပေါင်းတို့ကလည်းဖရာသခင်ရဲ့ဗတိညင်တစ်တာတော်ကိုထမ်းပြီးတော့မှရောက်လာတယ်။အဲတစ်တာတော်ကိုချထားပြီးတော့မှမလုပ်တလေ။ဒါဝိနဲ့အတူထတဲ့သူတွေအားလုံးမကုံမီတိုင်အောင်ရစ်ပရောဟိတ်အပြာသာကရစ်ပူစော်နေတယ်တဲ့။အဲ့ဒါနဲ့ရှင်ပြန်ဒါဝိကမလုပ်တလေ။ဇာတုံကိုခေါ်ပြီးတော့မှဖရာသခင်ရဲ့တစ်တာတော်ကိုမြို့ထဲကိုပြန်ပို့ပါတဲ့။ယေရုရှလင်မြို့ကိုပြန်ခိုင်းတာဖြစ်တဲ့။ဒါဝိပြောတဲ့အတိုင်းပဲအဲ့ဒီလူတွေဟာပရိညင်တက်တာကိုထမ်းပြီးတော့မှယေရုရှလင်မြို့ကိုပြန်သွားကြတယ်။ကျမတို့စဉ်းစားကြည့်။ဒါဝိအနေနဲ့ကဘလောက်ခံစားရမလဲ။ဒီတစ်ခေါက်လာတိုက်တဲ့ရန်သူဟာသူအရန်ချစ်တဲ့သားအဘရှလုံနဲ့သူအရန်ယုံကြည်ရတဲ့သူ့ရဲ့အတိုင်ပင်ခံအဟိသောဖေလာဖြစ်တယ်။နောက်ပြီးတော့မှသူပေသွားသွားအမြဲတမ်းပရိညင်တက်တာပါမှသူ့အတွက်ကျေနပ်တတ်တဲ့သူဟာအခုပရိညင်တက်တာတော်ကိုဇာတုတ်နဲ့ဇာတုတ်ရဲ့သားတို့ကိုပြန်ပြီးတော့လွတ်လိုက်တယ်ဆိုတာကိုတွေ့ရတယ်။ဒါဆိုလို့ရှိရင်ဒါဝိဒီအချိန်မှာ तू ဘယ်လောက်ခံစားရမလဲ။ကျမတို့ခံမှန်းလို့ရတယ်နော်။ဒီလိုခံစားနေရတဲ့အချိန်မှာဒါဝိဘယ်ကိုသွားတလဲ။ကျမတို့ဆက်ပြီးဖတ်တဲ့အခါမှာဒါဝိတည်းလေငိုလျက်တဲ့သူငိုတယ်တဲ့ဒီလိုမျိုးပြင်းစွာခံစားနေရတဲ့အချိန်မှာ तू ငိုပြီး तू ပါလို့တလေ။ကောင်းကိုခြုံရက်ခြေနင်းကိုချွလျဲတန်လွင်တောင်ပေါ်သို့တက်လေဤလို့ပြောပါတယ်။ဒီလိုခံစားနေရတဲ့အချိန်မှာ तू ပါလို့တလေ။အခုနကျွန်မတို့ဖတ်တဲ့ငါမူကားဆိုတဲ့ဒါဝိဒ်ဝန်ခံသွားတာ။ तू ကဘလို့ဆိုးရွားသောအနေအထားတွေ့သူ့အဖို့ကတော့ तू ပါလို့တလေ။ဦးခေါင်းကိုခြုံရက်ခြေနင်းကိုချွတ်ပြီးတော့မှတန်လွင်တောင်သို့ပဲ तू ကတက်ပါလေ။သူနောက်လိုက်တဲ့လူကလည်းအဲ့လိုသူ့လိုပဲခေါင်းကိုခြုံပြီးတော့ငိုကြွေးပြီးတော့မှတက်သွားကြတယ်တဲ့။တောင်ပေါ်သို့ရောက်တဲ့အခါမှာဘာလုပ်ကလေး။တောင်ပေါ်သို့ရောက်တော့အခါဒါဝိဒ်သည်ဖျားသခင်ကိုကိုးကွယ်ဤတဲ့။ဒါဆိုလို့ရှိရင်ဒါဝိဒ်သည်ဘာလုပ်ကလေး။ဒီလိုမျိုးဆိုးရွားသောအနေအထားကိုတွေ့တဲ့အခါမှာသူဟာထာဝရဘုရားကိုပဲကိုးကွယ်တယ်ဆိုတာကိုကျွန်မတို့တွေ့ရတယ်။အခုနပြောတဲ့ငါမူကားဖယားသခင်ကိုပထနာပြုမိဆိုတဲ့အတိုင်းပဲသူဟာအခက်အခဲဘလောက်ပဲတွေ့ပါစေခါသိမှုဘလောက်ပဲကြီးပါစေသူကတောင်ပေါ်တို့ပဲတက်ပြီးတော့မှဖယားသခင်ကိုပဲကိုးကွယ်ဝတ်ပြုတယ်ဆိုတာကိုတွေ့ရတယ်။ဒါပဲသူလောက်တာဖြစ်တယ်။ဒီအချက်ကိုကျွန်မတွေ့တဲ့အခါမှာစိတ်မကောင်းစရာအယံကိုဖြစ်ရပါတယ်။ဘာတွေ့ရတယ်လဲဆိုတော့ဓမ္မရာဇဝင်ဒုတိယဆောင်အခန်းကြီး19အငယ်3မှာအဘရှလုံဟာသူ့အဖေဒါဝိဒ်ကိုလုတ်ကြံဖို့အတွက်သူ့ဆန္ဒရှိတယ်ဆိုတာကိုကျွန်မတွေ့ရတဲ့အခါမှာအယံကိုစိတ်မကောင်းဖြစ်ရတယ်။ဘာဖြစ်လို့လဲ?အဖေဒါဝိဒ်ဟာတီတာအဘရှလုံကိုအယံချစ်တာ။တလောက်ပြစ်မာတဲ့သားကိုတော့မှသူကကြီးမားတဲ့မြတ်တန်နဲ့ကျေးဇူးပြုပြီးတော့မှနန်းတော်ကိုပြန်ခေါ်သေးတာ။
တားကဒီလိုပုံကန်တဲ့အမှုပြုတာတော့မှအဖေဖြစ်တဲ့ဒါဝိတ်ကသူ့ကိုဘာလို့ပေးတယ်လဲယေရုရှလင်မြို့ကိုသူကစွန့်ပြီးထားခဲ့တာအမမဒါဝိတ်ကသူခုခံလို့ရတယ်သူကခုခံဖို့လုံးဝမပြင်ဆင်ဘူးထပ်ပြေးဖို့ပဲသူပြင်ဆင်တာဖြစ်တယ်။တားကအဖေအတွက်မတရားသဖြင့်ကြံစီပြီးတော့မှတခြားလူတွေကတော့လွတ်မဲတဲ့ရှင်ဘုရင်ဒါဝိဒ်တယောက်ကိုပဲတတ်မယ်ဆိုတဲ့တီတားကရှိနေတာဟာတကယ်ကိုစိတ်မကောင်းစရာဖြစ်တယ်နော်။ဒါကိုကြည့်ချင်းအဖေအဖေကိုပဲတတ်ချင်တယ်အဖေနန်းကိုပဲလူချင်တယ်ဆိုတဲ့ဒီစန္ဒဟာထင်ရှားစွာပေါ်နေတာကိုကျွန်တော်တို့တွေ့ရတယ်။အဖေရဲ့လူရွာပါတို့ကတော့သွားပြီးတော့တိုက်နေအဲ့ဒီအချိန်မှာဒါဝိတ်ကိုပဲခြံထားခဲ့ပါတယ်။ဒါဝိတ်ကသူတို့သွားတိုက်တဲ့အခါမှာဘာပြောလိုက်တလဲ။ဓမ္မရာဆိုရင်ဒုတိယဆောင်ခန်းကြီး78အငယ်9မှာရှင်ဘုရင်ကလည်းငါမျက်နာကိုထောက်၍ငါသားအဘတ်ရှလုံကိုဖြင်းညင်းစွာပြုတ်ကြလောဟုရွာပါအပိရှေအိတ်တဲတို့ကိုမှားထားတယ်တဲ့။ရွာပါအပိရှေအိတ်တဲတို့ကအဘတ်ရှလုံတို့အဖွဲ့ကိုသွားတိုက်နေလို့တဲ့အခါမှာသူဒီလိုမျိုးမာတယ်ဒီလိုမျိုးမာတာတော့မတွတ်တွတ်တိတ်တိတ်နဲ့မာတာမဟုတ်ဘူးလူအပေါင်းတို့လည်းကြားကြတယ်တဲ့ဒါကိုကြည့်ချင်းအပြင်ဒါဝိတ်ကအခြေကြီးလမ်းပြီးတော့မှမာတာဖြစ်တယ်တားကတော့တိတ်တဆိတ်နဲ့အဖေကိုတတ်ဖို့အတွက်လုပ်နေတဲ့အခါမှာအဖေကတော့လူအပေါင်းကြားအောင်လို့အခြေကြီးနဲ့သူ့ကိုရန်ရှာတဲ့တားကိုဖြင်းညင်းစွာလုပ်ဖို့အတွက်ပြောနေတာညွန်ကြားနေတာဖြစ်တယ်ဒါပေမဲ့နောက်ဆုံးကြည့်တဲ့အခါကျတော့ရလကပါဖြစ်သွားတယ်လေအဘရှလုံးပဲတေးရတာပဲဒီနေ့ကျမတို့ဒါဝိတ်စီကတင်ယူစရာအများကြီးရှိပါတယ်မိတ်ဆွေတို့ဒီနေ့ကျမတို့တွေ့ကြုံနေရတဲ့အခက်အခဲပြဿနာတွေဟာဘလောက်တောင်ကြီးတယ်လဲဘလောက်တောင်ပြင်းတယ်လဲဒီနေ့ကျမတို့ဒါဝိတ်လိုမျိုးပဲကျမတို့ငာမူကားဘာလို့တင်တယ်လဲဘုရားသခင်ကိုပထနာပြုမယ်ဆိုတဲ့အရာကိုပဲကျမတို့ပြုဖို့ဖြစ်ပါတယ်မိတ်ဆွေတို့အခြေအနေကိုကြည့်တဲ့အခါမှာပြဿနာအခက်အခဲကိုကြည့်တဲ့အခါမှာအယံကိုစိုးရိမ်စရာဖြစ်ပေမယ်။တစ်ဖက်ကကြည့်တဲ့အခါမှာကျမတို့ကိုလှထိုးနေတဲ့ရန်သူအနေထားကအင်အားကြီးပြီးတော့မှထိတ်လန့်စရာကြောက်ရွံ့စရာဖြစ်ပေမယ်။အခုကျမတို့ကိုထိုးနေတဲ့အရာတွေဟာတခြားလူမဟုတ်ကိုယ့်ရဲ့အသေးစားထက်ကပဲဖြစ်နေတယ်ဆိုတဲ့အခါမှာတကယ့်ကိုပေါ်ပြလို့မရနိုင်တဲ့အထိရင်နာစရာတွေဖြစ်ပေမယ်။ကဲနဲ့ပြပတ်တယ်လို့ခံစားရပေမယ်။ငါမူကားဖယားသခင်ကိုပတ္ထနာပြုမိဆိုတဲ့ဒါဝိတ်ပြောတယ်လို့ပဲဒီနေ့ကျမတို့ဖယားသခင်ကိုပဲပတ္ထနာပြုကြရအောင်။ကျမတို့ဆက်ပြီးတော့ကြည့်တဲ့အခါမှာဘာတွေ့ရသလဲ။ဒါဝိတ်ကိုလှောင်ပြောင်ကဲ့ရဲ့ပြစ်တင်ပြီးတော့မှပြောဆိုခြင်းကိုခံရတာလဲကျမတို့တွေ့ရတယ်။တမရဆိုရင်ဒုတိယဆောင်အခန်းကြီး6အငယ်9ကနေဆက်ဖတ်ရင်ကျမတို့ဘာတွေ့ရသလဲဆိုတော့ဒါဝိတ်ဟာသူကိုချိန်ဆတဲ့သူနဲ့တွေ့ရပြန်နေရှိမိတဲ့လူတွေဟာဒါဝိတ်ကိုတခဏပဲချိန်ဆနေတာမဟုတ်ဘူးအပိုက်ငယ်73ကိုကျမတို့ကြည့်ရင်တွေ့ရမှာဖြစ်တယ်ဒါဝိတ်ဒီနောက်တော့လိုက်သူတို့နဲ့တကွလမ်းလိုက်သွားစဉ်တွင်ရှိမိသည်ဒါဝိတ်တစ်ပတ်တစ်ချက်တောင်ခပန်းသားမှာရှောက်သွားတစ်ဖြင့်ချိန်ဆရဲ့ကြောက်ခဲနဲ့ပြည့်၍မြေမုံကိုလည်းပတ်လိမ့်ဤတဲ့ကြည့်ဒါဝိတ်နောက်ကိုတောက်လျှောက်လိုက်ပြီးတော့မှစိန်စေးတယ်ကြောက်ခဲနဲ့လည်းပြစ်တယ်မြေမုံနဲ့လည်းပက်လိုက်သေးတာဖြစ်တယ်ဒါဝိတ်ကဒီတံကိုခံရတာဖြစ်တယ်သူ့ရဲ့တွေ့ကြုံရတဲ့ပြဿနာအခက်ခဲအယံများလို့နဲ့နော်မိတ်ဆွေတို့ဒီကျမတို့အနေအထားရောဘလို့ရှိသလဲဒါပေမဲ့ဘလို့ပဲဖြစ်ဖြစ်ယခုကျမတို့တွေ့ကြုံနေရတဲ့အခြေအနေတွေဟာအခုကျမတို့တွေ့ကြုံနေရတဲ့အခက်ခဲပြဿနာတွေဟာအယံကိုကြီးမားပေမဲ့ကျွန်ုပ်တို့ကိုလိုက်ပြီးတော့မှနှောက်ရှက်နေတယ်ချိန်ဆနေတယ်ကျွန်ုပ်တို့ကိုကြောက်ခဲနဲ့ပြစ်တယ်မြေမုံကိုပတ်တယ်လို့ပဲပတ်ချင်းခံစားနေရတယ်ဆိုရင်လည်းဒါဝိတ်စီကတင်ယူရအောင်နောက်ပြီးတော့မှသွေးသားအရင်ထက်ကကိုယုံကြည်စိတ်ချရတဲ့သူကကိုယ့်ကိုသစ္စာဖောက်တဲ့အခါမှာခံစားရတဲ့ကြီးမားတဲ့နာကျင်မှုရှိပေမဲ့လည်းဒီနေ့ကျွန်တော်တို့ဒါဝိတ်ကဲ့သို့ငာမူကားဆိုပြီးတော့မှပြုရမယ်အမှုဘုရားသခင်ကိုသာပတ္ထနာပြုမိဆိုသည့်အတိုင်းဒီနေ့ကျွန်တော်တို့ဒါရပြရှိမှာဒါဝိတ်ကဲ့သို့စိတ်မကောင်းဖြစ်ရတယ်လေငိုခွင့်ရှိပါတယ်ငိုပါဒါပေမဲ့အသူရှိမှဖြစ်ဖို့လို့တလေဒါရပြရှိမှဖြစ်ဖို့လို့တယ်ဒါဖြစ်လို့လေအီးဒီအမှုခတ်သိန်းကိုရှင်းပေးနိုင်တာကဒါရပြပဲမို့လို့ဖြစ်ပါတယ်ဒါကြောင့်မို့လို့ဒါဝိတ်ကသူကဒီအချက်ကိုသိတဲ့အတွက်ကြောင့်သူကဒါရပြစီမှာတိုးဝင်တာဖြစ်တယ်အဲဒါကြောင့်မို့လို့လေသူဟာအခုနကျွန်တော်တို့ပြောတဲ့အတိုင်းပဲ
သူ့ကိုရန်လာရှာတဲ့သူအသက်ဆုံးရှုံးရတာပဲဒါကြောင့်မလို့မိတ်ဆွေတို့ကျမတို့မှာယခုထမ်းနေရတဲ့ဝန်တွေဘလောက်များသလဲတနေ့တနေ့ကုံစင်းနှုံးတွေကတအားကြီးမြင့်လာတဲ့အခါမှာကျမတို့စာဝတ်နေရေးအတွက်ဒီဝန်တွေကအရန်ကိုလေးနေသလားဒါတော့မကသေးဘူးတဘာဝပေးအန်ဒီရဲ့ကလည်းပဲမထင်မှတ်ပဲနဲ့စိုးရွားစွာကျမတို့စီကိုရောက်နေတာကျမတို့ကြုံတွေ့ရသလားဒီထက်မကဘူးကျွန်ုပ်တို့နဲ့ဆက်ဆိုင်တဲ့သူတွေပဲကျွန်ုပ်တို့ကိုနီလန်းမျိုးစုံနဲ့ကျွန်ုပ်တို့ကိုပဲပြစ်မှတ်ထားပြီးတော့မှကျွန်ုပ်တို့ကိုသိစေအောင်လို့ရည်ရွယ်ပြီးတော့မှလှုပ်ဆောင်နေတဲ့အနေအထားကိုကျမတို့ကြုံတွေ့ရပါသလားအေးဒီဝန်တွေဘလောက်ပဲကျမတို့အပေါ်မှာဖြစ်စီနေပါစေထားရရသောဝန်ကိုကျမတို့ဟာသာရပြားနိုင်ပဲခြားရအောင်ရှမတ်တဲခရစ်ဝင်အခန်းကြီး7အငယ်28မှာလည်းပြောပြီးသားဝန်လေး၍ပင်ပန်းသောသူအပေါင်းတို့ငါထံသို့လာကြလော့ငါသည်ချမ်းသာပေးမည်ဆိုသည့်အတိုင်းပဲယနေ့ကျမတို့ဟာအေးဒီဝန်တွေအလုံးယေရှုခရစ်တော်စီကိုကျမတို့ချဖို့ပဲဖြစ်ပါတယ်။အဲ့လိုသာကျမတို့ကချမယ်ဆိုလို့ရှိရင်တဲ့ဘုရားသခင်သည်ချမ်းသာပေးမည်ဆိုသည့်အတိုင်းပဲကယ်လွတ်မည်ဆိုသည့်အတိုင်းပဲကျွန်ုပ်တို့ဟာဒီဆိုးရွားတဲ့အနေအထားထဲမှာရှိနေသည်ပင်နဲ့လွတ်မြောက်ခြင်းတက်တာခြင်းစိတ်ချမ်းသာခြင်းအခွင့်ကိုရရှိမှအမှန်ပဲဖြစ်ပါတယ်ဆိုတဲ့အကြောင်းဝေငါရင်းနဲ့ဒီနေ့နှုတ်ကပတ်တော်ကိုခွန်အားပေးချင်ပါတယ်အားလုံးအားလုံးဒါဝိဒ်ကဲ့သို့ငါမူကားဆိုတာကိုကြွေးကြော်ပြီးတော့မှဖယားသခင်ထံတိုးဝင်ချင်းကတ်တဲ့အတွက်ကြောင့်ဖယားသခင်ပေးတဲ့ကယ်လွတ်ခြင်းချမ်းသာကိုအတည်တည်ခံစားရရှိပါစေအာမင်
ဆုတောင်းကြပါစို့တန်ရှင်တန်ရှင်တန်ရှင်မြတ်မြတ်ဆုံးနေတော်မူ၍သာသမီအယောက်စီတိုင်းတို့ကိုအနန္တမေတ္တာနဲ့ချစ်တော်မူသောဖာမြတ်စွာဘုရားကိုယ်တော်ရှင်ဖရာသည်ကောင်းမြတ်သောဖရာဖြစ်ပါတယ်သစ္စာရှိသောဖရာဖြစ်ပါတယ်တကူကြီးသောဖရာဖြစ်ပါတယ်ထို့ကြောင့်ကြီးမြတ်တော်မူသောကိုရရှင်ဖရာရဲ့ဂုဏ်တော်နာမတော်အပေါင်းကိုကြီးမြောက်ပါတယ်ကိုရရှင်ဖရာ၏နာမတော်သည်ကဘာဆက်ဆက်ပုံကြီး၍မင်္ဂလာရှိတော်မူပါစေသောအာမင်မေတ္တာတော်ရှင်ဖတ်ဖရာဒီညချိန်ခါအတွက်ကျေးဇူးတော်ကိုချီးမွမ်းပါတယ်ရှိတဲ့နေရာမှာအတူတကွကိုရရှင်ဖရာအားကိုးကွယ်ဝတ်ပြုခွင့်ရရှိတဲ့အတွက်ကျေးဇူးတင်ပါတယ်ဒီနေ့နှုတ်ကပတ်တော်မြတ်အတွက်ကျေးဇူးတင်ပါတယ်။ဒါသမီးတို့ဒါဝိဒ်ကဲ့သို့ဒီလောကထဲမှာနေထိုင်သက်ရှင်တဲ့ခါမှာအမျိုးမျိုးသောစုံစမ်းနောက်ဆက်ခြင်းတွေတွေ့ရပါတယ်အဖာခက်ခဲမှုတွေတွေ့ရပါတယ်နှလုံးနာကျင်စေတဲ့ထိုးနှက်မှုတွေလည်းတွေ့ရပါတယ်ဘလို့ပဲခါသီးမှုတွေတွေ့ပါစေငါမူကားဆိုတဲ့ဒါဝိဒ်ရဲ့ခံယူချက်မှန်ကန်စွာဖြင့်ချွေးကြော်ပြီးယက်တီသွားတဲ့အခါမှာအောင်မြင်ခြင်းတွေထူးခြားစွာသူသည်တွေ့ကြုံရတဲ့ကဲ့သို့ယနေ့ဒါသမီးတို့သည်လည်းငါမူကားဘယ်နာမှာရှိတင်တယ်လဲပြတ်သားစွာယုံကြည်လျက်ချွေးကြော်လျက်ဒါသမီးတို့ရှိရမယ့်နေရာမှာရှိနေစေပြီးဖယားသခင်အားပတ္ထနာပြုလျက်မိမိရဲ့လေးတဲ့ဝန်တွေကိုချပြီးတဲ့နောက်ရောရှင်ဖယားပြင်ဆင်ပေးတဲ့ကြည်သောအမှုစိတ်ရမကုံနိုင်သောအမှုရေတွက်ရမစုံအံ့ဩပွက်သောအမှုကိုတည်တည်ခံစားရပါမည်အကြောင်းဆုတောင်းပါတဲ့ဖဖရား။ဖမဆာဖရားမြမပီကြီးကိုယေရှုနာမ၌ကောင်းချီးပေးပါတယ်။မြမပီကြီးသည်ဖရားသခင်ရဲ့ဘုန်းတော်ထင်ရှားသောနေရာမြမပီကြီးသည်ဖရားအလိုတော်ပြည့်စုံသောနိုင်ငံဖြစ်ရပါမည်အကြောင်းဆုတောင်းကောင်းချီးပေးပါတယ်။အဖစစ်မဲ့ဖြစ်ပွားတဲ့ဒေသတွေလည်းဖရားသခင်ကောင်းချီးပေးသောကြောင့်စစ်မှုကိုငြိမ်းစေတော်မူပါ။ထို့နည်းတူစွာပဲဖမဆာဖရားစစ်ပေးဆောင်နေသောသူများအလုံးတက်လက်တရားပါတဲ့အဖအခုစစ်ပေးဆောင်သောသူတွေကလည်းပဲအနေနဲ့ရရမှာရောက်ရှိနေလျက်ရှိပါတယ်သူတို့ဇာဝတ်နေရဲ့အလုံးစုံဖရားသခင်တာဝန်ယူအောင်မှာဖြစ်၍ယေရှုတင်နေသူတို့ကိုကိုညီမစားတဲ့သူတိုင်းကိုလည်းဖရားပြင်ဆင်ထားနေပြီးသားဖြစ်၍ယေရှုတင်နေဖာဖရားသခင်ရေပေးတင်နေတဲ့သူတွေကိုလည်းဒီနေရာကနေဆွတ်တောင်းကောင်းချီးပေးပါတဲ့အဖဖရားသခင်မစားတော့ကြောင့်သူတို့နိုင်လို့အတော်ပုံမှုအလုံးစုံကိုလေဖရာသခင်မာစတော်မူပါအသက်ကြီးသောသူများလည်းလိုအပ်သောခွန်အားအသစ်ကိုလေဖရာသခင်ပေးသနာတော်မူပါနေမကောင်းရရှိသောသူများကိုလေဖရာကောင်းချီးပေးသောကြောင့်အလုံးဟာဇမနေကောင်းလာစေဖို့မာစတော်မူပါအဖဖရားသခင်သာသမီတို့ဆုတောင်းတဲ့အခါမဆုံးလင်မအဖသို့တော်လည်းဖရားသခင်သည်ဆုံးလင်တော်မူသောကြောင့်လောကသမားအရာဆက်လက်၍ဖရားသခင်ကိုယ်တိုင်ကပဲယနေ့ဆုတောင်းတော်သူအယောက်စီတိုင်းရဲ့ယင်ထဲမှာဆုတောင်းတော်အတန်ဖရားသခင်နားညောင်းနဲ့အံ့ဩပွေပြင်ဆင်ပေးပါမည်အကြောင်းဆုတောင်းတဲ့အခါမှာအသက်ရှင်တော်မူသောကယ်တင်ရှင်သခင်ယေရှုခရစ်တော်ဖရား၏မြတ်သောနာမကိုမြည်ပြုလျက်အလွန်ယိုသိစွာဖြင့်အတူတကွဆုတောင်းကြပါသည်ဖဖရားအာမင်ကောင်းကင်ဘုံ၌ရှိတော်မူသောအကျွန်ုပ်တို့ယဖကိုရောဤနာမတော်အားယုတိလေးမြတ်ခြင်းရှိပါစေသောနိုင်ငံတော်တည်ထောင်ပါစေသောအလိုတော်သည်ကောင်းကင်ဘုံ၌ပြည့်စုံသကဲ့သို့မြေကြီးပေါ်မှာပြည့်စုံပါစေသောအသက်မွေးလောက်သောအစာကိုအကျွန်ုပ်တို့အားယနေ့ပေးသနာတော်မူပါသူတစ်ပါးသည်အကျွန်ုပ်တို့ကိုပြစ်မှားသောပြစ်များကိုအကျွန်ုပ်တို့သည်လွတ်သကဲ့သို့အကျွန်ုပ်တို့၏အပြစ်များကိုလွတ်တော်မူပါအပြစ်သွေးဆောင်ရာသို့မလိုက်မပါစေဘဲမကောင်းသောအမှုအရာမှလည်းကယ်နှုတ်တော်မူပါအစိုးပိုင်သောခွင့်နှင့်ပုံတကူအနုဘော်တော်သည်ကဘာဆက်ဆက်ကိုတော်၌ရှိပါ၏အာမင်သည်တင့်ကိုကောင်းချီးပေး၍ဆောင်းမတော်မူပါစေသော။ထာဝရဘုရားသည်တင့်၌မျက်နာတော်အလင်းကိုလွှတ်၍ကရုဏာကျေးဇူးပြုတော်မူပါစေသော။ထာဝရဘုရားသည်တင့်ကိုမျှော်ကြည့်၍ချမ်းသာပေးတော်မူပါစေသော။အနန္တတကုရှင်ခမည်းတော်ဘုရားသခင်၏မြတ်တာတော်ဂေတင်ပိုင်ရှင်သခင်ယေရှုခရစ်တော်ဘုရား၏ကျေးဇူးတော်
ဒုက္ခရောက်သည့်အချိန်ဒုက္ခရှိစဉ်ကာလလမ်းပြပို့ဆောင်ကောင်းချီးပေးတော်မူသောတန်ရှင်သောဝိညာဉ်တော်ဖျားထံတော်ပါမလူတို့ကြံစည်၍မမိနိုင်သောငြိမ်သက်ခြင်းဝမ်းမြောက်ခြင်းသည်ဒီကနေ့ညသာသမီတို့နှင့်အတူတကွရှိတဲ့နေရာ၌ပါဝင်၍အသက်ရှင်တော်မူသောဘုရားသခင်အားကိုးကွယ်ကြကုန်သောသူအယောက်စီတိုင်းပေါ်တွင်တော်၎င်းဆက်ဆိုင်သောမိသားစုပေါ်တွင်တော်၎င်းယခုမှစ၍ကာလအစဉ်အဆက်တည်ရှိတည်နေပါစေသတည်းအာမင်